ဒီရုပ်သေးရုပ်တရုပ်ကလေးကိုထုတော့မယ်ဆိုရင်ဆရာတွေကနိနနိဒရနဲ့ပုံသဏ်ကဘယ်လိုထူရတယ်အခြေခံကဘယ်လိုထူရတယ်ဘယ်လိုကောက်ကြောင်းဆွဲရလဲဘယ်လိုဘဘူးလက်ရိုက်ကိုဘယ်လိုကန်ရလဲစောက်ချက်ကိုဘယ်လိုထူရတယ်ဆိုတဲ့ဥစ္စာလေးကိုတင်ကြားပြီးတော့ယနေ့ချိန်ထိကျွန်တော်ဒီရုပ်သေးပညာကိုထုလုပ်နေလေးရပါကျိုးဆွဲပညာဆိုရင်လည်းနိနန်နိဒရနဲ့ယူပြီးတော့ကြက်ကြက်လက်ကြဖြစ်ရမယ်စီးနဲ့ဝါးကိုပိုင်မအခြေခံပိုင်မဒီရုပ်သေးရုပ်ဆိုတာကလို့ရတာဖြစ်ပါ